မင်္ဂလာပါကမ္ဘာတည်နေတဲ့မှာရေးသားပေါ်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မအင်ဂျင်နိုင်ပါမြန်မာနိုင်ငံရေးပါတီခေါင်းဆောင်ကိုထောင်ပြေးခဲ့တဲ့ရာဇဝတ်ကြောင့်နဲ့ဖမ်းဆီးလိုက်ပြီးဆိုတဲ့ခေါင်းစဉ်နဲ့ AP သတင်းဌာနမှဖော်ပြထားတဲ့ဆောင်းပါးကိုအရင်ဆုံးကောက်နှုတ်တင်ပြခြင်းပါတယ်။နိုဝင်ဘာလရွေးကောက်ပွဲမှာကိုယ်စားလှယ်လောင်းအရေးအတွက်ဒုတိယအများဆုံးနဲ့ဝင်ရောက်ရှင်ပြိုင်မဲ့ညီညွတ်သောဒီမိုကရက်တစ်ပါတီ UDP ခေါင်းဆောင်ရဲ့အရင်ကထောင်ပြေးခဲ့မှုငွေကြေးဆိုင်ရာလိမ်လည်မှုစတဲ့နောက်ကျောင်းရာဇဝတ်မှုတွေကိုဒေသခံမီဒီယာတခုကဖော်ထုတ်ခဲ့ပြီးတဲ့နောက်အာဏာပိုင်တွေကဖမ်းဆီးခဲ့ကြောင်းအစချီရေးထားပါတယ် UDP ပါတီဥက္ကဋ္ဌဦးကျော်မြင့်ဖမ်းဆီးခံခဲ့ရပေမယ့်ပါတီမဲဆွယ်စည်းရုံးရေးလှုပ်ရှားမှုတွေကိုတော့ဆက်လက်လှုပ်ဆောင်သွားမယ်လို့အခြားပါတီဗဟိုကော်မတီဝင်တဦးကပြောပါတယ်ဒါပေမဲ့လည်း2010ပြည်နှစ်ခရဲကစတင်တူထောင်ခဲ့တဲ့အဲ့ဒီပါတီဟာ2010ရွေးကောက်ပွဲမှာရော2015ရွေးကောက်ပွဲမှာပါတရောင်းမှအနိုင်ရခဲ့ခြင်းမရှိပါဘူးဦးကျော်မြင့်ကိုအင်္ဂါနေ့ညနေကသူ့ရဲ့အိမ်မှာဖမ်းဆီးခဲ့ကြောင်းပုံမှန်224ဝရမ်းပြေးမှုနဲ့တရားစွဲဆိုထားကြောင်းအစိုးရပြောခွင့်ရပုဂ္ဂိုလ်ဦးစော်ထီကဗုဒ္ဓဖူးနေ့မှာသတင်းထောက်တွေကိုပြောကြားခဲ့ပါတယ်လွန်ခဲ့တဲ့အနှစ်20ကျော်ကတည်းကလှုပ်ရှားခဲ့တဲ့ဦးကျော်မြင့်ရဲ့တန်တရားဖြစ်ဖွယ်မေခွန်းထုတ်စရာရှိနေတဲ့နောက်ကြောင်းတွေကိုလွတ်လပ်တဲ့သတင်းအွန်လိုင်းဝက်ဘ်ဆိုက်တွေဖြစ်တဲ့မြန်မာနောင်းနဲ့ ARD တို့မှဖော်ထုတ်ခဲ့ပြီးတဲ့နောက်မကြာခင်အချိန်တို့အတွင်းဦးကျော်မြင့်ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်အင်္ဂါနေ့ကဦးကျော်မြင့်ဖမ်းဆီးခံရမှုဟာ1996ခုနှစ်မှာသူထောင်ကနေထွက်ပြေးခဲ့တဲ့ဆိုတဲ့သတင်းကိုအတည်ပြုလိုက်တယ်လို့ပြောနိုင်ပေမယ့်ကြံတဲ့ဆွဆွဲချက်တွေဖြစ်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ရဲ့အကြီးတန်းအဖွဲ့ဝင်တဦးအနေနဲ့ငွေကြေးခွာခြားမှုမူရစေဝါရောင်းဝယ်မှုစတာတွေကိုတော့ချက်ချင်းအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဦးကျော်မြင့်ဟာမန္တလေးအိုးဘိုအချင်းထောင်ကနေထွက်ပြေးပြီးတဲ့နောက်အမေရိကန်ပြည်ထောင်စုကိုရောက်ရှိခဲ့ပြီးမူရစေဝါနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုအမေရိကန်မူရစေဝါတိုက်ဖြတ်ရေးအဖွဲ့ကိုတင်ပြခဲ့ပြီးနိုင်ငံရေးခိုလုံခွင့်တောင်းခံခဲ့ပါတယ်။အဲဒီနောက်အမေရိကန်မှာခိုလုံခွင့်ရခဲ့ပေမယ့်ကနေဒါနိုင်ငံမှာနေထိုင်ပြီးအဲဒီမှာအာမခံဥပဒေချိုးဖောက်မှုနဲ့ကနေဒါတရားရုံးရဲ့ဒဏ်ငွေချမှတ်ခြင်းခံခဲ့ရပါတယ်။သူဟာချမ်းသာကြွယ်ဝတဲ့စီးပွားရေးသမားတဦးဖြစ်ပေမယ့်လူသိများအောင်နေထိုင်ခြင်းမရှိခဲ့ဘူးလို့ဆောင်းပါးမှာရေးသားထားပါတယ်ရှင်။မြန်မာရွေးကောက်ပွဲမတိုင်ခင် COVID-19 ကူးစက်မှုတရိပ်ရိပ်တက်နေခြင်းဆိုတဲ့ခေါင်းစဉ်နဲ့ဒီဒီပလိုမတ်မှာ Sebastian Stringio ရေးသားထားတဲ့ဆောင်းပါးကိုဆက်လက်တင်ပြမှာပါ။COVID-19 အခြေအနေဟာပိုပြီးဆိုးရွားနေပြီးတိုင်းပြည်ရဲ့လာမယ့်ရွေးကောက်ပွဲအလားအလာနဲ့တရားဝင်မှုအပေါ်မှာတန်တရားပိုပြီးကြီးမားလာနေတယ်လို့အစချီရေးထားပါတယ်။ COVID ပထမလှိုင်းကိုမြန်မာနိုင်ငံကလွတ်မြောက်ခဲ့ပေမယ့်အခုဒုတိယလှိုင်းမှာတော့စက်တင်ဘာလအစပိုင်းCOVID-19 ကူးစက်မှုဟာအမြင့်ဆုံးရောက်ခဲ့ပါတယ်။မြန်မာနိုင်ငံမှာ COVID-19 ကူးစက်မှုတိုးမြင့်လာတဲ့အချိန်ဟာနိုဝင်ဘာလ10ရက်မှာကျင်းပမဲ့ရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးရေးတွေစတင်ဖို့နှစ်လခွင့်ပြုချိန်နဲ့လည်းတိုက်ဆိုင်နေပါတယ်။တည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့ COVID-19 ကာကွယ်ရေးအစီအမံနဲ့အတိုင်းလိုက်နာဆောင်ရွက်ဖို့ညွှန်ကြားချက်ထုတ်ပြန်ထားပါတယ်။မဲပေးတဲ့အခါမှာလူတွေတဦးနဲ့တဦးအကွာအဝေးနဲ့နေပြီးမဲထည့်နိုင်ရေးမဲယုံပေါင်း4000ကနေ5000အထိတိုးချဲ့သွားမှာဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်ကကတိပြုထားပါတယ်။မဲယုံဝန်ထမ်းတွေအနေနဲ့လည်းအကာအကွယ်ဝတ်စုံတွေကိုဝတ်ဆင်ရမှာဖြစ်တယ်လို့ဆိုပါတယ်။ဒီတော်တွင်တအိမ်တက်ဆင်းမဲဆွယ်စည်းရုံးတာလူစုလူဝေးနဲ့ဟောပြောတာတွေကိုလည်းတားမြစ်ကန့်သတ်ထားပါတယ်။ဒီလအစောပိုင်းမှာရွေးကောက်ကူးစက်မှုပုံမှုဆွေးရွာလာတာကြောင့်အတိုက်ခံပါတီ24ပါတီကနေရွေးကောက်ပွဲရဲ့ရွှေဆိုင်မှုကော်မရှင်ကိုတောင်းဆိုခဲ့ပေမယ့်ရွှေဆိုင်မှာမဟုတ်ဘူးလို့ကော်မရှင်ဘက်ကတုံ့ပြန်ထားပါတယ်။အာဏာရ NLD ပါတီကလည်းဒီဆုံးဖြတ်ချက်ကိုထောက်ခံပြီးရွေးကောက်ပွဲကိုရွှေဆိုင်တာဒါမှမဟုတ်ဖျက်သိမ်းတာစတဲ့တမိုင်းကြောင်းရှိတဲ့နိုင်ငံမှာနိုင်ငံရေးအကျပ်တဲကြုံတွေ့နိုင်တယ်လို့လည်းသတိပေးခဲ့ပါတယ်။ဒါပေမဲ့လည်း COVID-19 ကန့်သတ်ချက်တွေဟာနိုင်ငံရေးပါတီငယ်တွေနဲ့အင်တာနက်မရတဲ့တိုင်းရင်းသားဒေသတွေဝေးလံခေါင်ဖျားတဲ့ဒေသတွေမှာရှိနေတဲ့တိုင်းရင်းသားပါတီတွေအတွက်အွန်လိုင်းကနေစည်းရုံးလှုပ်ရှားဖို့အခက်အခဲဝင်းဒိုးဝင်ပိုးဖြစ်နေပါတယ်။ NLD အနေနဲ့အရင်2015ရွေးကောက်ပွဲမှာအပြတ်အသတ်အနိုင်ရခဲ့တယ်လို့မျိုးအခုရွေးကောက်ပွဲမှာလည်းအနိုင်ရမယ်လို့မျှော်လင့်ထားပေမယ့်လာမယ့်ရွေးကောက်ပွဲနဲ့သက်ဆိုင်နေတဲ့ပြဿနာအများပြားတဲ့မှာ COVID-19 ကန့်သတ်ချက်တွေလည်းပါဝင်နေကြောင်းအကဲခတ်တွေကသတိပေးထားပါတယ်။အဲ့ဒီပြဿနာတွေထဲမှာပြည်ရင်းပဋိပက္ခရခိုင်ပြည်နယ်ကမွတ်စလင်အများပြားမဲပေးခွင့်မရတာနဲ့နိုင်ငံရဲ့အစွန်ဖျားဒေသတွေဟာဗဟိုအစိုးရအုပ်ချုပ်မှုအောက်မှာရှိနေတာစတာတွေပါဝင်နေတယ်လို့ဆောင်းပါးမှာဖော်ပြထားပါတယ်ရှင်။နောက်ဆုံးအနေနဲ့တင်ပြမှာကတော့ချစ်မြတ်နိုးရတဲ့ကြောက်မြင့်ယတနာဟာမြန်မာနိုင်ငံမှာတဘာဝပတ်ဝန်းကျင်ဆိုင်ရာအဖြစ်ဆိုးတဲ့တင်ကေတဘလို့ဖြစ်လာတယ်လဲဆိုတဲ့ခေါင်းစဉ်နဲ့ MPR သတင်းဌာနမှာ Emily Fishbine နဲ့အောင်မြတ်လမွန်းတို့ပူးတွဲရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။
ကမ္ဘာမှာကြောက်စိမ့်တင်ပို့ရောင်းချမှုအကြီးဆုံးမြန်မာနိုင်ငံမှာကြောက်စိမ့်ကနေတစ်နှစ်ကိုဒေါ်လာဘီလီယံနဲ့ချီအမြတ်ဆွန်ရရှိနေပြီးအများဆုံးဝယ်တဲ့နိုင်ငံကတရုတ်ဖြစ်ပါတယ်။ဒါပေမဲ့မြန်မာနိုင်ငံမြောက်ပိုင်းကချင်ပြည်နယ်ဖားကန့်ကြောက်စိမ့်မိုင်းတွင်းဟာအဲ့ဒီမှာနေပြီးကြောက်တူးသမားအလုပ်လုပ်သူတွေအတွက်ကြေကွဲပွေအဖြစ်ဆိုးနဲ့ဆင်းရဲဒုက္ခလက္ခဏာဖြစ်ပါတယ်။1989ခုနှစ်ကအဲ့ဒီဒေသကိုပြောင်းရွှေ့တဲ့အချိန်ဥရုမြချောင်းဟာကြည်လင်တန်ရှင်းနေပေမဲ့အခုချိန်မှာတော့ဒီမြချောင်းရှိခဲ့တယ်ဆိုတာတော့လူတွေမသိကြတော့ဘူးလို့ကြောက်တူးသမားမိခင်တဦးကပြောပြခဲ့ပါတယ်။ဒီနှစ်ဇူလိုင်လ2ရက်နေ့မြေစာပုံကြီးတွေပြိုကျမှုဟာဖားကန့်မှာနေထိုင်သူတွေရဲ့စိုးရိမ်စိတ်တွေကိုပုံမမြင့်တက်စေခဲ့ပါတယ်။အရှိန်နဲ့ပြိုကျလာတဲ့မြေကြီးတွေအောက်လူပေါင်း200နီးပါးအသက်ဆုံးရှုံးခဲ့ရပါတယ်။မိုးရွာသည့်ကာလကြောက်စိမ့်တူဖော်တဲ့ကုမ္ပဏီတွေရပ်တန့်ထားခြင်းကြောက်တူးသူတွေဟာကိုယ့်ဘာသာကိုကြောက်ရှာနေကြတာပါ။ဒီလိုအဖြစ်ဆိုးဟာကြောက်စိမ့်ကျွဲဝါတဲ့ဒေသမှာနှစ်ပေါင်း20ကြာကြောက်စိမ့်တူဖော်ပြီးတဲ့နောက်ရင်ဆိုင်လာရတဲ့လူကြောင့်ဖြစ်လာရတဲ့သဘာဝဘေးအန္တရာယ်တွေကတစ်ခုသာဖြစ်ပါတယ်။ရေစီးကြောင်းတွေမှာအနေထိုင်မှုတွေပိုပြီးတိုးလာတဲ့အတွက်2000ပြည့်နှစ်အစောပိုင်းကစပြီးရေကြီးမှုဟာတစ်နှစ်ထက်တစ်နှစ်ပိုပြီးဆိုးရွားလာနေပါတယ်။အခုလိုသဘာဝပတ်ဝန်းကျင်ပျက်စီးတာကိုရပ်တန့်ဖို့နဲ့ထပ်မံအသက်ဆုံးရှုံးတာတွေကိုကာကွယ်ဖို့အစိုးရအနေနဲ့အရေးတကြီးလှုပ်ဆောင်ဖို့ဒေသခံတွေသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးသမားတွေနဲ့လူခွင့်ရေးလှုပ်ရှားသူတွေကအစိုးရကိုတိုက်တွန်းထားကြောင်းဆောင်းမမှာဖော်ပြထားပါတယ်ရှင်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်မြန်မာပြည်သူပြည်သားအားလုံး COVID-19 ကပ်ဘေးရောဂါကြီးကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်